တပည့်တို့ပါဠိတော်လည်းရအရလည်းတခါလည်းပြန်ပြီးတော့ကောက်လိုက်အောင်ကဲဖရာလည်းပူဇော်တဲ့အနေနဲ့သုဒ္ဓမောကုသလောဓမ္မောကုသလန္တဓမ္မတာသာဇာတပစ္စေနပစ္စယောကုသလောဧကောကံတော်ဒိဏနံခန္ဓာနံသာဇာတပစ္စေနပစ္စယောတယောခန္ဓာဧကတခန္ဓာတာသာဇာတပစ္စေနပစ္စယောတွေခန္ဓာတွေနံခန္ဓာနံသာဇာတပစ္စေနပစ္စယောကုသလောဓမ္မောဗျာကတတဓမ္မတာသာဇာတပစ္စေနပစ္စယောကုသလခန္ဓာစေရသမုဒ္ဒနာနရူပနံသာဇာတပစ္စေနပစ္စယောကုသလောဓမ္မောကုသလသဇာဗျာကတသဇာဓမ္မတာသာဇာတပစ္စေနပစ္စယောကုသလောဧကောခန္ဓောဒိဏနံခန္ဓာနံစေရသမုဒ္ဒနာနိဇရူပနံသာဇာတပစ္စေနပစ္စယောတယောခန္ဓာဧကတခန္ဓာတာစေရသမုဒ္ဒနာနိဇရူပနံသာဇာတပစ္စေနပစ္စယောတွေခန္ဓာတွေနံခန္ဓာနံစေရသမုဒ္ဒနာနိဇရူပနံသာဇာတပစ္စေနပစ္စယောအာကုသလောဓမ္မောအာကုသလသဓမ္မတာသာဇာတပစ္စေနပစ္စယောအာကုသလောဧကောကံတော်ဒိဏနံခန္ဓာနံသာဇာတပစ္စေနပစ္စယောတယောခန္ဓာဧကတခန္ဓာတာသာဇာတပစ္စေနပစ္စယောတွေခန္ဓာတွေနံခန္ဓာနံသာဇာတပစ္စေနပစ္စယောအာကုသလောဓမ္မောဗျာကတတဓမ္မတာသာဇာတပစ္စေနပစ္စယောအာကုသလခန္ဓာစေရသမုဒ္ဒနာနရူပနံသာဇာတပစ္စေနပစ္စယောအာကုသလောဓမ္မောအာကုသလသဇာဗျာကတတဇာဓမ္မတာသာဇာတပစ္စေနပစ္စယောအာကုသလောဧကောကံတော်ဒိဏနံခန္ဓာနံစေရသမုဒ္ဒနာနိဇရူပနံသာဇာတပစ္စေနပစ္စယောတယောခန္ဓာဧကတခန္ဓာတာစေရသမုဒ္ဒနာနိဇရူပနံသာဇာတပစ္စေနပစ္စယောတွေခန္ဓာတွေနံခန္ဓာနံစေရသမုဒ္ဒနာနိဇရူပနံသာဇာတပစ္စေနပစ္စယောအဗျာကတောဓမ္မောအဗျာကတတဓမ္မတာသာဇာတပစ္စေနပစ္စယောဝိပါကအဗျာကတောကရိယာအဗျာကတောဧကောခန္ဓောဒိဏနံခန္ဓာနံစေရသမုဒ္ဒနာနိဇရူပနံသာဇာတပစ္စေနပစ္စယောတယောခန္ဓာဧကတခန္ဓာတာစေရသမုဒ္ဒနာနိဇရူပနံသာဇာတပစ္စေနပစ္စယောတွေခန္ဓာတွေနံခန္ဓာနံစေရသမုဒ္ဒနာနိဇရူပနံသာဇာတပစ္စေနပစ္စယောပရိသန္တေကနေဝိပါကဗျာကတောဧကောခန္ဓောဒိဏနံခန္ဓာနံကတတ္တဇရူပနံသာဇာတပစ္စေနပစ္စယောတယောခန္ဓာဧကတခန္ဓာတာကတတ္တဇရူပနံသာဇာတပစ္စေနပစ္စယောတွေခန္ဓာတွေနံခန္ဓာနံကတတ္တဇရူပနံသာဇာတပစ္စေနပစ္စယောခန္ဓာဝဒုဒ္ဒသာဇာတပစ္စေနပစ္စယောဝိရုခန္ဓာနံသာဇာတပစ္စေနပစ္စယောဧကံမဟာဗုဒ္ဓံဒိဏနံမဟာဗုဒ္ဓနံသာဇာတပစ္စေနပစ္စယောတယောမဟာဗုဒ္ဓာဧကတမဟာဗုဒ္ဓတာသာဇာတပစ္စေနပစ္စယောတွေမဟာဗုဒ္ဓာတွေနံမဟာဗုဒ္ဓနံသာဇာတပစ္စေနပစ္စယောမဟာဗုဒ္ဓာစေရသမုဒ္ဒနာနံရူပနံကတတ္တရူပနံဥပါရရူပနံသာဇာတပစ္စေနပစ္စယောဗာဟိရံဧကံမဟာဗုဒ္ဓံဒိဏနံမဟာဗုဒ္ဓနံသာဇာတပစ္စေနပစ္စယောတယောမဟာဗုဒ္ဓာဧကတမဟာဗုဒ္ဓတာသာဇာတပစ္စေနပစ္စယောတွေမဟာဗုဒ္ဓာတွေနံမဟာဗုဒ္ဓနံသာဇာတပစ္စေနပစ္စယောမဟာဗုဒ္ဓာဥပါဒရူပနံသာဇာတပစ္စေနပစ္စယောအာရသမုဒ္ဒနံဧကံမဟာဗုဒ္ဓံဒိဏနံမဟာဗုဒ္ဓနံသာဇာတပစ္စေနပစ္စယောတယောမဟာဗုဒ္ဓာဧကတမဟာဗုဒ္ဓတာသာဇာတပစ္စေနပစ္စယောတွေမဟာဗုဒ္ဓာတွေနံမဟာဗုဒ္ဓနံသာဇာတပစ္စေနပစ္စယောမဟာဗုဒ္ဓာဥပါဒရူပနံသာဇာတပစ္စေနပစ္စယော
Udodamaudana ega mavudan dinana mavudana dazada vizena vizio Igana mavudada dazada vizena vizio Dwe mavudan dwena mavudana dazada vizena vizio Mavuda ubara rubana dazada vizena vizio Adinyada dana ega mavudan dinana mavudana dazada vizena vizio Deyo mavuda egada mavuda dazada vizena vizio Dwe mavuda dwena mavudana dazada vizena vizio Mavuda gadada rubana ubara rubana dazada vizena vizio Udaloza vyagadoza dhamma vyagadada dhammada dazada vizena vizio Kudala gandaza mavudaza ziradamodanana rubana dazada vizena vizio Agudaloza vyagadoza dhamma vyagadada dhammada dazada vizena vizio Agudala gandaza mavudaza ziradamodanana rubana dazada vizena vizio Kudalo kudala dana, kudalo dhamma udhagada bohiyaga Achinya dhado, kudo zega vidha, sridaya dhadeida Seze nama ganda, viziriya yai Kudala dhamma da udhagada bohiyaga Kudo zega vidha, sridaya dhadeida Seze nama ganda, viziyobandaya yai Dazada vizena udhagrain bhaiyaga Dabhyayna dhagaundho Dazada inyaminya naitiya Tamyodra adhi avikara Ichao vizya dhari rorven Dazada dhari uzvado dhari videta yai Todoma rorven ayyaga Vrana avyen gada dhari Kudalo vyagada dhana Kudalo dhamma udhagada bhaiyaga Sirzaiva dhado Vizogara bhona vizohaga Kudo zega vidha, sridaya dhadeida, sebao nama ganda, viziriya yai Abhyagadada dhammada udho namrambo yaga, kudo debhyuado, seda zayo, viziyo bandhya yai Dazada vizina udho graimbay yaga, dhabhyayna dhagaundho, dazada naitaya Webhyaudha adhi avikara, inga viziya dhari rorven, dazada dhari uzvado, dhari videta yai Todoma rorven yaga vrana avyen gada dhari Kudalo kudala vyagada dhana Kudalo dhamma udho gada bohi yaga Achinyin nama ganda Sirzayu adhado Vinsokara bona vidhoga Kudu zega vidha Sirzaya dhadeinda Asayzay nama ganda Viziriya yai Kudala dhasa vyagada dhasa Dhamma da udho dhamram bohi yaga Kudo zega vidha, sridaya dhadeida, sezei nama ganda, zeta zayo, viziyo bandhya yai Dazada vizena udhagrain bhaiyaga, dhabhyayna dhagaundho, dazada naitiya adhi avikata Ili viziya dhari rorven, dazada dhari uzvado, dhari videta yai Todoma rorven ayyaga, brana avyen gada dhadi Agudalo agudala dhana, agudalo dhamma udho gada bohiyaga Chinyya dhado, agudho zai dvarada, sridhe dhada vidha Zai zai nama ganda, viziriya yai Agudala dhamma da udho namram bohiyaga Agudho zai dvarada, sridhe dhada vidha Zai zai nama ganda, viziyobandhya yai Dazada vizena udho grain bhaiyaga Dabhyayna dhagaundho Dazada inyaminya naitiya Tamyodra adhi avikara Ichao vizya dhari rorven Dazada dhari uzvado Dhari videta yai Todoma rorven yaga Vrana avyen gada dhari Agudalo vyagada dhana Agudalo dhamma udho gada bhaiyaga Sirzaiva dhado Vizokara bhona vizohaga Agudho zai dvarada, sridhe dhada vidha, zai bao nama ganda, viziriya yai Vyagadada dhammada udho namram bohiyaga, agudho debhyuado, sridha zayo, viziyo bandhya yai Dazada vizina udho grain bhaiyaga, dhabhyayna dhagaundho, dazada naitiya, webhyaudha adhi
อิงาปิสยะตะริโรรวินทาสะตะตะริอุสวะโตตะริอุเตตายะอิโทโตมะโรรวินยะกะปะราณะอะภิงกะระตะติอะกุตะโลอะกุตะลังยะกะตะนะอะกุตะโลธัมมะอุโตกะระโพยะกะอะชินชินนะมะกันตะสิริสะยวะตะโตปิโสกะระโพนะปิโสกะอะกุตะไสดวาระตะสิริไตตะตะวีตะสิริไตนะมะกันตะปิสิริยะยะอิ อังคุตลันตัสสะอัญญกันตัสสะธัมมะสะอุโตตัมระโมยยะกะอะกุตุไสดวาระตะสิริไตตะตะวีตะอะไสไสนะมะกันตะไสตะสะโยปิสโยปันเตยายะอิทาสะตะปิสิณะอุโตกะไรมัยยะกะตะเปนะตะกองโตทาสะตะนิทยาอะติยาวิกะระอิเลปิสยะตะริโรรวินทาสะตะตะริอุสวะโตตะริวิเตตายะอิ โทโตมารุรวินยะกะปะราณะอะภิงกะระตะติอะภิยังกะโดอะภิยังกะระตะนายโพธิปริตันติยุทธะตะอะภิงโทโตมารุรวินโพธิยะกะอะภิยังกะโดธัมมะอุโตกะระโพยะกะชินญะละกังชินญะนะมะกันตะสิริสะยวะละกังตะโตวิปัสสิสะเด็งตังกริยะเสวีตาสิริเตอะตะเด็งตาสิริสะนะมะกันตะ ปิสิริยายะอิอภิยังกะระตะธัมมะสะอุโตตัมระโมยยะกะวิปัสสิสะเด็งตะสิริเตกริยะเสวีตะสิริเตอะตะเด็งตะสิริสะนะมะกันตะสิริสะโยปิสโยปันเตยายะอิทาสะตะปิสิณะอุโตกะไรมัยยะกะตะเปนะยะระระตะกองโตทาสะตะอิญญะมิญญะนิทยาวิภากะ ตัมโยธาเวโยธาอริยวิกขาอิสิปิสยะตะริโรรวินทาสะตะตะริอุสวะโตตะริวิเตตายะอิโทโตมะโรรวินยะกะกะระตะติยะถาระอะละลิปิสิกะยะถาระอะจีลิปิสิกะตะเปยนะปะฏิตันเนอะคะอะยะกะโดธัมมะอุโตกะระโพยะกะอะชินญะละกังชินญะนะมะกันตะกะระตะยวะละกังตะโต วิปริตันเนเสกุณวีตาสิริเตมิสะเด็งตาเสสะนะอะเสยอะเสยอะเสยปองนามกันตาหริยะวุฑุปิสิริยายะอิถ้าสุแล้วบ่าวอะชินญะละกังชินญะนามกันตากระตะตะยวะละกังตะโตปริตันเนเสกุณวีตาสิริเตมิสะเด็งตาอะเสยอะเสยอะเสยปองนามกันตาหริยะวุฑุปิสิริยายะอิ ยังกระดานธรรมดาอุดรธรรมรำโบยยากาบริธานิเสกุณวีตาสิริเตปิสะเด็งตาอะเสยอะเสยอะเสยปองนามกันตากระดาดายโยทัศุละเมอะเสยอะเสยอะเสยปองนามกันตากระดาดายโยปิสโยปันเตยายะอิทาสะตะปิสิณะอุโตกะไรมัยยากาตะเปนะยะระระตะกองโตทาสะตะอิญญะมิญญะนิทยาวิภากะ ตัมโยธาเวโยธาอริยวิกขาอิสิปิสยะตะริโรรวินทาสะตะตะริอุสวะโตตะริวิเตตายะอิโทโตมะโรรวินยะกะปะราณะอะภิงกะระตะติจีลิเนอุปาฆะกะตะเปยเนจานาริกะยะถาระโยตะตะภิงยะกะโดธัมมะอุโตกะระโพยะกะอะจินญะละกังอุปาระยวะละกังตะโต สัยตะสะปริตันติกัมมะสาไบระอะระสะอุตุสาอะติญญะตะกัมมะสาโพธิกัมมะสาอะภิมาโพเลวาปิสิณียายะอิอะภิยังกะระตะธัมมะสะอุโตตัมระโมยยะกะโบเนตะกวาโตสัยตะสะปริตันติกัมมะสาไบระอะระสะอุตุสาอะติญญะตะกัมมะสาโพธิกัมมะสาอุปารายโยปิสโยปันเตยายะอิถ้ากล่าวแล้วมั้ย ยุทธันตะภิญญะอะภิยังกะระตะธัมมะอุโตกะระโพยยะกะอะชินญะละกังอุปาระยวะละกังตะโตสัยตะสะปริตันติกัมมะสาไบระอะระสะอุตุสาอะติญญะตะกัมมะสาโพธิกัมมะสาอะภิมาโพเลวาปิสิริยายะอิอะภิยังกะระตะธัมมะสะอุโตตัมระโพยยะกะโบเนตะกวาโตสัยตะสะปริตันติกัมมะสาไบระอะระสะอุตุสาอะติญญะตะกัมมะสาโพธิกัมมะสาอุปารายโย ปิสโยปันเตยายะอิทาสะตะปิสิณะอุโตกะไรมัยยะกะตะเปยนะยะระระตะกองโตทาสะตะอิญญะมิญญะนิทยาอะริยวิกะระอิงาปิสยะตะริโรรวินทาสะตะตะริอุสวะโตตะริวิเตตายะอิโทโตมะโรรวินยะกะปะราณะอะภิงกะระตะติอิญญะมิญญะกะยะถาระ
kudalam jagado jagada danai, kudalam jagado jagada danai, kudalosa jagadosa dhamma udogada boiyaga, kudalam jagado jagada danai, kudalosa jagadosa dhamma udogada boiyaga. Sirza yuada do misogara bona midoaga gudo zenga wida sirde yada denda asei bauna mekana asei bauna mekana debiro rima dua biara da ba biara baum biara de buone biara da mala buone biara de abaum ye naugwe ma ba shi le asei sura shi de da jamu lo blu le so lai le asei bauna mekana Di mahabu kali we li balung bong jarare buu ne bong jarare a bong jarare a bong yen na we ma a sei shi le du le we a sei a bong mahabu ta jarare blu sumule sei bong na me kana du jarare sei bong mahabu ta nara sei da yu a da do mi so wara bona mi do a ga gu do sei ga wi da sei da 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 sei bong na me kana sei bong mahabu mi si ni ya ya yi Yangadana damada udo namram boiyaga kudu di biwado serizayo bisyo bandeya ya i kudu di biwado sure widi tenago siya siya ri tejare pada lire tesu ero libi siya ro ji libi siwe su kudu loza jagadosa damma udo kada boiyaga era liro nene su ni jam udo nene liro tau ni dade su kudu lab jagadob jagadada nai Kudalosa jagadosa dhamma udogada boiyaga sirza yuada do misogara bona misoga gudo zenga wida sirde da denda seibauna meganda seibauma bo bisiriya yai jagadana dhamma udogada boiyaga gudo di biwado sirza yu pisyo bandeya yai dasa da bisina udogara boiyaga Dabiyayna dhagaundho dhazada neidhya adhi avigada ilibhizya dhadirurve dhazada dhadi uzvado dhadi videdha yai dhodomarurve yaga brana avyen gada dhadi Aukaleva luya babi suvao Agudalam jagado jagada dhanai agudaloza jagadoza dhamma udvagada boi yaga Sirza yuada do misogara bona midoaga agudo zai dwara da sirze dada wida zai bauna meganda zai bauma bo misiri ya yai jangadana damada udo namrambo yaga agudo di biwado sirza yo misio bande ya yai da zada misina udo graimba yaga dmiyana dagondo Dasa dan neidya adi awigada ille misya dari roruen dasa dan dari uswado dari udeda yai do doma roruen yaga brana abyenga dadi inyaminya suyao inyaminya misi doradinya warana cinya dado lozondo budi bridani nama gana leva Jinya dado zirza bridhani gamaza vaira araza uduza adinya da gamaza bodhi gamaza avyen mavo leva Jinya dado visongara bridhani namagana riyavodu idiya rodi inyaminya visitando diyaru migoi denja gandini visiye ngava vyadari denja dini udoga gugu agu agu bya bya udiri Piyasiye ngava udoga inya minya dasa dan neidya adi avigada udidi Nyasa bayaga inya minya Binyawa binyawara inya minya bisima Nyasa bayaga dinsa bernice khodle lumi Dongce gugu ye agu agu ye bya bya ye Ero Erariha dora dinsa ma belu jin chodha dele Suin chinyya dado longzong do bodhi bridani namakana liwa Ero cinya dado lozo no bodi bri dani nama kana liwa ku dongwe yao kwe me so cinya dado kudo nama kana liwa cinya dado agudo nama kana liwa cinya dado wibagriya nama kana liwa cinya dado taminya pshedo Wibagriya nama gana leva Achenya dado
Pati dhani kaisa dhato Vibhana makana leva Achenya dhato Mahavu leva Achenya dhato Pinsokara pridhani namakana hariya vatu Ero bhyabhyare ma Tua panabhain le panasik le suin Levain le zik Bhyabhyare ma panabhain panasik le lumi Ero sthasu bhyame Achenya dhato Dhamenya bhyato Vibhagriya namakana leva Achenya dhato Pridhani kisa dhato Vibhana makana leva Achenya dhato Pinsokara pridhani namakana hariya vatu Achenya dhato Mahavu leva Panabhain le Levan era kukua dapain le agua agua le dapain me pia piaga levan si le lo dora den cha ha ehi lo le ze kwetwa la di ale yo zwa bali ro ma le levan bain de ya kao de kha ja ro go lon lon mi ro kao lai de pao mi ro kao lai de era le go ero belu pao nga le belu kwetwa la le so ra go de cha de ze na le ang lo tha ba chinya dado gudo nama kana leva chinya dado agudo nama kana leva Achenya dhato dhamenya vivagriya namakana leva Achenya dhato bridhani kisa dhato vivag namakana leva Achenya dhato vinsokara bridhani namakana reya odu Achenya dhato mahavo leva Arari upali ro Poyi bali ro reo ngasheno sulu ya vavi lulu leva Suha Kudalo dhammo kudala da dhammada Inyam inyam visi na visi yo Kudalo ego gando dinana ganana inyam inyam bisina bisiyo Tayo ganda igada gandada inyam inyam bisina bisiyo Dwi ganda dwi na ganana inyam inyam bisina bisiyo Dibiro Dacha zau di ma di lu misi hu Dacha zau di ma si la zuen Misi hu di Poin zau poin ya teke ho si de na si de Siya siya si de na si de sura dibiro lo a de lu de นอกนอกล่ะนอกตาดิตัดตาล่ะเวดีนี้กูปรมาอุซงประธานไต่มันเสียรอซะพี่รอถွင့်เนี่ยดิเสียกั่วดิเนี่ยไอ้ดิประธานไต่มันเสียอะประธานมูลประธานเสียรอเออมูลประธานเสียรอไอ้มูลประธานเสียรอไอ้มูลประธานเสียรอดิสไกมาตัวตัวยาสอดดีแต่คาจรอดิประธานไต่มันเสียรอเสียรออุ้ยในกากาไอ้ดิมาแล้วเวตูเนี่ยสุยမျိုးเล่ดอราวะเลยจ้องไหนพุงเนี่ยไอ้ดิมาตูแล้วเวดอยาสอดดีเนี่ยไอ้ดิดีนี้ดิโหยาไอ้ดิมูลประธานเสียรอว่าตัว ခင်ပညာလက်တက်တယ်ခင်ပညာတက်တဲ့ခါကျတော့ဒီပဋ္ဌာန်းတွေကိုလွယ်လွယ်ကူကူအဲ့တော့ဇာကွဲနဲ့ဒီစောက်တဲ့ဇာကွဲနဲ့ဒီစောက်တဲ့ခါကျတော့ပရိသတ်တွေကိုခြားတယ်အရင်တော့ဒီကုသလတိတ်ကိုအရာကောက်ကိုမနေဆူရတယ်ဒါမှမဟုတ်အဲ့ဒီဇာတော့နီးနဲ့သွားလိုက်တဲ့ခါကျတော့တိတ်နဆက်နဲ့တိတ်လုံးလွယ်လွယ်ကူခြားလဲယွနိုင်တယ်လို့လွယ်လွယ်ကူအရာလဲကောက်နိုင်တယ်အဲ့ဒီကအဲ့နီးအဲ့
ဒီနေ့ကျတော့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 
pertama poin poin itu marah, erima, erom tua biru, ni juga le, time siaro, aku buzore ni ne bang doro jaja, siasa aku pide, tengkimba, pertama tengkimba sura, erisa aku jangan dulu kenang liri mebar, ti leshi ngaji domi ni ada ni, nasi de dong zeshi, eri kenang liri bibizo, yang kau teh marang, ti kenang ni. ยากเอาเทมาโซโลชั่นดิบิโรซัยซวนซัยลาวซิดิเตดิมะเทราโฮชิมโฮชิมเฮซิดิเตดิมะเทราโฮไอ้ดิปะทันเตยบันเสียรอเสียรอวุซิดาปุริจารอไอ้ดิตระโฮดิบิโรดัมโยดัมโยเดคานาลุบิโอมะซิดิเตดิบากอลุนเทราเดไอ้ดิกะนันลีดิไอ้เสียเสียวบูโซเรดิเนเสียซาอุดิโกเนตันกะบิวิรอไอ้รอเนตันกะบิวิรอบูโซเกเรตะเนดอคามารอเวยาราซิมบิวกะบิยาราซิมบิวซิมบิเรคาจารอไอ้รอดีโลจองไดจิมา เออหมู่บ้านဖြစ်တယ်စောက်ကလေးတော့ရှိတင်ပြီးဆိုပြီးတော့ဘုံညာအဲ့ဒီနေစဉ်နှစ်တိုင်းကြုံတွေ့နေကြမိမိခက်ခဲကိုလည်းဖြည့်ရှင်းနေစာတင်သားတွေလည်းလွယ်ကူအောင်လို့တရားလေးတွေအဲ့တော့ဆရာထဲတဏိဒါလာတာဘာလေးပါလာလဲဆိုရင်ဘာလေးတော်လေးပါလာတယ်ဘာလေးတော်လေးပါလာခါကျတော့တပီတော်မှာတက်တာတယ်အဲ့တော့အရှင်များတို့တက်တာတယ်တက်တာအောင်တခါလေးရုံထင်ကြောင်းထင်ဖြစ်နေမှာဆိုတဲ့တခါကျတော့တပီတော်နေတခါဖြစ
atu aro komputer aro debi ro atu yai ni dah mahu debi ro siayi kuinga de kuelon doa bi pade ero mandelita siayi kuinga ga eri birga domo go so welo rasi de area ni kopi ku bi ro menegale piake de di negaro sayo boma yau lare ero ei ni bo no ei siya siya ni bo siya siya ni ero di lulu lo gu chare easy na le yare pare bajau ne resoen siya siya re ero kudu kau mujau be, aku saya saya ya sahau ka beliau doa bilas eh, ada lain modern lain berhala, ada di sahau ni jilai lu sih, di pan yang jilu sih di sahau garam masih ada ulas eh, masih ada mabo ada ngaji nu, ke ngaji nu, sujang su aku dulu demo, aku dulu dah demada inya minya busy na busyo, aku dulu ego gando dinana ganana inya minya busy na busyo. Tayo ganda, igada ganda da, inya minya busy na busyo. Dwi ganda, dwi na ganda na, inya minya busy na busyo. Abjagado damo, abjagada da dama da, inya minya busy na busyo. Wibaga abjagado, geriya abjagado, ego gando, dina na ganda na, inya minya busy na busyo. Tayo ganda, igada ganda da. Inya minya busy na busyo, dwi ganda dwi na ganda na. Inya minya busy na busyo, badi dande gane wibaga jagado ego gando ganda na. Wodo dasa inya minya busy na busyo, dayo ganda igada ganda da. Wodo dasa busy na busyo, dwi ganda dwi na ganda na. Wodo dasa. Inya minya busy na busyo, ganda wodo da. Inya minya busy na busyo, wodo ganda na. Inya minya busy na busyo, ega mabudan, dina na mabudan. Inya minya busy na busyo, tayo mabuda, ega da mabuda da. Inya minya busy na busyo, dwi mabuda, dwi na mabudan. Inya minya busy na busyo. Paira ega mabuda tua pali ro ma miode no pali ro miode sure ha go shin mya ro go ti mi da mo lo er pali ro ma ma miode de niya so lo tahasara de niya be jan ne pali ro ri a ko long tahasara myo ru ri a ko miode so yin me lo de bi ro wa pho su wa me a ku naw bai ma de bi ro ro patan pali ri go chi de ka ma de chu niya ri bo no ho naw bai yauk twa le pi ya la ri shi sia ro ri ga na le lo pi ya la myo khe be me lo naw do Tapi dah wakari jaro, tapi alah yang mewah dari Korea itu cuma nama leh ro, biang mpo naik ro, eh biang mpo naik kere kane sabi ro, pertama balik ro, tu cut dua di kue ni bi sura, tapi ro saji ni naik ro kekamir, no? Kuna itu leh cemara ku samu eh sabi bi sura je, lekik di gudala dek awam bi sura, no? Saja boh ini biang laut di dek awam, di gudala dek aro nene cahane bi sura, cemara terlalu sura dua bi le, no? Dek di cemara saja boh cemara ha, dah daraya bama sura, saja piye me? Dania biologi, eri ya kau ku kuban ni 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 jian aw, cajen ni solusi ni, cemerlang cajen, caja mabo no, tapi lu lor cajen ni dia jala, eri cemerlang aku sana jawa sahden, aku sajaran baru bido abis solusi cemerlang, di samping milo cemerlang lay dejau, dah leh, nolah dari jian aw no, caw macam ni, lu tapi lu jiwa dah le, tapi lu sejat si dah boleh, eri ay dek ni dek kong le jiwa boleh, sejat mac kurah dah boleh. Esawari-wari bida kahalnya meli-wali sebesar power le, hebat mana? Elu mahu mana? Soya sih orang, tapi lo elu lo jiwa hari wali. Elu macam ni arul le, ada naudz jenjai, ada pedihnya, sekarang hari apa? No, ada dah mungkin tapi lo power lo sumen, no. Biarlah mula hari hari orang macam ni arul buih ada sayur ada mada bar, biarlah mula mula le, bayiran, arad mula dana, urud mula dana, adanya dana, hebat mana? Tapi biarlah mula dah le. Baru makam melayu, biarlah mula lagi surat. Bawa dah melayu biru rupa sume. So bayiran, bayiran, ega mabudan, dinana mabudan, dahzada inya minya busy na busyo, tayo mabudan, ega da mabudan, inya minya busy na busyo, dwi mabudan, dwi na mabudan, inya minya busy na busyo. Arad mudana, ega mabudan, dinana mabudan, inya minya busy na busyo, tayo mabudan, ega da mabudan, inya minya busy na busyo, dwi mabudan, dwi na mabudan, inya minya busy na busyo, udud mudana, ega mabudan, dinana mabudan,
Inya minya bizina bizio deyo ma buddha igada ma buddha da inya minya bizina bizio dwe ma buddha dwe na ma buddha na inya minya bizina bizio adinya dadana iga ma buddha dena na ma buddha na inya minya bizina bizio deyo ma buddha igada ma buddha da inya minya bizina bizio dwe ma buddha dwe na ma buddha na inya minya bizina bizio ดำเนี่ยลงเนี่ยเนาะตะคอกเราจี้แล้วบ่กุตโลอกุตโลญาติโตสินอุปากาญาติโตปริตานิกะเนี่ยอุปากาญาติโตขันธาวัตถุตาวัตถุขันธ์เนี่ยป่าเลยตัวตะบี้โตโปมันอภิเษโลရှင်ตาหะสาตามาဆိုရင်กัตตัตตาสารูปานะนี่โหลล่ะเนาะဒီมาတော့วัตถุตาสาวัตถุโหเลยเว้ยจีซุปิゅเลยปริตานิกะมาอัญญมัญญะตัตตินะจีซุปิゅเลยโซราโกเอออะไรปริตานิกะมาเว้ยเนาะเจนเนี่ยโบรีกะมาบ่าวปิ่รอเลยเว้ยเอกัมมาบุฑันเออเอกัมมาบุฑันเออ ဆိုလိုတာတော့ဒီပထမအချက်ကတော့တပည့်တော်စေတသမာဘုံနဲ့ပရိသတ်နိကမ္မဇာမာဘုံကိုရည်ရွယ်တယ်လို့သာဇာတာမှာတီးခဲ့တဲ့အတိုင်းပဲသိပါဘာယိတာမာဘုံအာရဇာမာဘုံဥဒုဇာမာဘုံအာတိညတကမ္မဇာမာဘုံအေရမဘောဓိကမ္မဇာမာဘုံလည်းပါတယ်ဆိုတာကိုသဘောပေါက်တာပါပထမပါဠိတော်ရှိတဲ့အတိုင်းပဲဒါပထမပါဠိတော်အစမျက်နှာမှာဒီတိုင်းပဲဒီလိုလေးပြရလားမြုပ်ထားတယ်ကဲအရာကတော့ထူးထွေးမရှိဘူးတပည့်တော်နဲ့
Yaga, Chinya Dado, Gudo Zega Wida, Sirida Dada, Seze Namaganda, Miziria Yai, Gudalada Damada Udo Damrambo Yaga, Gudo Zega Wida, Sirida Dada, Seze Namaganda, Mizio Bandia Yai, Inya Minya Mizina Udo Grimba Yaga, Deviana Dagondo, Inya Minya Daza Da Nedia. Tamiyo dadi awi gara, icha bizya dadi rorue, inya minya dadi uzuado, dadi udeda yai, do do marorue yaga, brana abien gada dadi, inya minya hose bizim lodu, si toleru ma, so, agu dala dana, agu dala damo do gada boi yaga, achenya dado, agu do zai dwara da, zire zai dada wida, zai zai nama gana, biziria yai. Agudala da damada udo damrambo yaga Agudo zay dwarada sride da da wida Se zay namaganda Mizyo bandaya yai Inya minya mizina udo graimba yaga Dabyayna da gondo Inya minya da zada neidya Tamiyo da adiya wigada Ichao mizya dadi rorwe Inya minya dadi uzuado Dadi udeda yai Todo marorwe yaga Brana avyen gada dadi ตําโยกก็ดิบิโรนั่นๆจีนซื้อเห็นตัวตะไยเนี่ยวนไหนนี่แหละโหปยาจ้ะတော့ตัวอ่ะยถาราဖြစ်သွားတယ်ปยาจ้ะတော့บ่ဖြစ်သွားยถาราဖြစ်သွားน่ะตัวมาโหดิบิโรโบ้ดิบาดิมาบ่เอาเลยตําโยกดํามาบ่มาบ่เอาတော့บ่มาบ่เอามาล่ะบ่มาบ่เอาတော့ปิสิปิสิบ่มามาจิไล่เลยปิสิปิสิบ่มาตัวปิสิบ่มาเลยเสร็จยกก็เสร็จเสร็จเลยเนี่ยปิสิบ่มาเลยเสร็จยกก็เสร็จเสร็จเลยเนี่ยตาดาริเนี่ยเลยเค้าเนี่ยเค้าน่ะเปลี่ยน
ဒီမှာကြတော့အစိတ်အစိတ်အစိတ်အပေါင်းဒီမှာအစိတ်အစိတ်အစိတ်အပေါင်းအရိယဝတ္ထုနော်ဒီမှာကြတာဗါတယ်နော်အစိတ်အစိတ်အစိတ်အပေါင်းဘုရားနဲ့ဆိုတာတွေအစိတ်အပေါင်းမနော်အစိတ်အစိတ်အစိတ်အပေါင်းနာမခန္ဓာအရိယဝတ္ထုပစ္စယုပ္ပန်တရားဟိုသားသာတာတော်မှာဒီနေရာမှာဗာတတ်လိုက်လေကတ္တတာယုတ်ဆိုတော့အဲကတ္တတာယုတ်ဆိုရင်ဒီမှာအရိယဝတ္ထုဆိုတာဒီတံပါသွားပြီဒီမှာတော့ကတ္တတာယုတ်မှာဗာ
ဟုတ်လားတူနေတယ်အဲ့ဒါလေးမှတ်ထားဒီဘက်မှာကြတော့လဲဟိုရုပ်သက်သက်ကြတော့လဲပဲရုပ်သက်သက်ကြတော့လဲပဲကြီးလိုက်တဲ့ခါမှာသူကလည်းဒီဘက်မှာလည်းဘုတ်ပဲဒီဘက်မှာလည်းပါတယ်တော့ဘုတ်ပဲအဲ့တော့ဘုတ်ကသူကဘုတ်တရုတ်တွေကပါတယ်ဒါပေမဲ့သူပြောစကင်ဖတ်တောင်းကဒါလေးကိုနည်းနည်းလေးမပြင်လိုက်တော့တင်တရွတ်တစ်စောင်းလေးဖြစ်နေတယ်ဆရာတို့သိထားဖို့ အရာကောင်းတဲ့ပတ်သက်ပြီးတော့ပဋ္ဌာန်းသိမ့်မှန်စရာတော့မာခဲ့တဲ့ဟာလေးကဘာလဲဆိုတော့အရာကောင်းမှာကအချင်းညာနာမကန္တာဟရိယဝတ္ထုအတတ်တော်ဆိုတော့ဒီနေရာလေးမှာဒီလိုလေးရှိတယ်ဘယ်လိုဆိုလဲအချင်းညာနာမကန္တာဟရိယဝတ္ထုအတတ်တော်ဘယ်လိုလဲတော့အဲ့တော့အချင်းညာနာမကန္တာဟရိယဝတ္ထုအတတ်တော်ဒီအပေါ်မှာကတော့ငါကျွန်တော်အချင်းညာတတ်တော်ပဲရှိတယ်နော်ဘာပဲရှိတယ်
อัจฉิญญะตัดตัวไปสิเดบาเปิโลเลยสรแล้วอัจฉิญญะโตตะบี้โลตระเตญชาคว่แปะเลยนะมาเจมารุเปลี่ยนๆจิเลยดิมาตัวอัจฉิญญะตัดตัวไปป่ะดิมาละอัจฉิญญะตัดตัวไปป่ะดาเรอัจฉิญญะตัดตัวไปป่ะดิตระเตญชาต้งใบลงมาอัจฉิญญะตัดตัวอัจฉิญญะอัดตัวอัจฉิญญะตัดตัวดิโลไว้ป่ะดิโลไว้ป่ะเปียเดโลจอมโลเดพี่โลรู้อย่าก้าวมาจ้ะรอ ဒီကောင်ပြဿနာမတက်သေးဘူးအချင်းချင်းအတက်တော့ပဲဒီမှာကြတော့အချင်းချင်းနာမကဏဟရယဝတ္ထုအတက်တော့ဆိုတာသူတို့ကလည်းနေပြင်းသွားကြတာကိုလုံးပြီးတော့ဆိုလဲရရောက်တယ်အရာကောက်ကဘယ်လိုဆိုလဲချင်းချင်းနာမကဏဟရယဝတ္ထုအတက်တော့ဘယ်လိုဆိုလဲချင်းချင်းနာမကဏဟရယဝတ္ထုအတက်အဲ့တော့အတန်ထဲမှာပါသွားအောင်ဆိုလို့ချင်းစာမျက်နှာ၄၃၉၄၉မှာအဲ့တော့အညာမညာပစ္စည်းအရာကောက်မှာချင်းချင်းနာမကဏဟရယဝတ္ထုအတက်တ
ကျင်းနာမကန္နာရယဝတ္ထုအာလကောင်တတ်တော်ဘယ်အတွက်တော့ပင်စောကာရဘုံတွင်အချင်းချင်းနာမကန္နာရယဝတ္ထုအာလကောင်တတ်တော်ဘယ်အတွက်တော့စုတော်ကာရဘုံတွင်အရိလိုခရိုင်းစုနေချာစုယူတိုင်းပဲလွယ်ကူအောင်လည်းဖြစ်အောင်အဲ့တော့စာရေးတယ်ရေးတယ်ဆိုမှလို့တပြည့်တော့စာပြန်ချမှာစာပို့ပြီးတော့မြင်တယ်အသေးစိတ် ပို့ပြီးတော့မြင်တယ်ပေါ့လေအဲ့တော့ချချိုင်းနဲ့အဲ့ဒါပို့ပြီးတော့အာနေချက်တွေပို့ပြီးတော့မြင်လာတယ်ဒါမှမဟုတ်တပြည့်တော့ဆရာတော်အခြေပုသင်းကျိုးလို့ခြေပုသတ္တရာတို့ဆရာတော်အခြေပုသင်းကျိုးအခြေပုသတ္တရာတို့စရေးတောင်းလဲဒီလိုပဲပရိရှိရေးစာအုပ်တိုင်းမိခဲ့သူပါသွားပြီးရေးရေးစာအုပ်နဲ့မိခဲ့သူပါသွားပြီးဆိုတော့ပြန်ပြန်ပြန်ညွှန်တာလေဘာဖြစ်လို့လဲဆိုတော့ဒီစာတွေကပြန်ပြန်ချတဲ့ခါက
ဒီနေရာမှာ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 ဒီနေရာမ
ยุทธะเดชพิเศษสูเรเนี่ยมาเลยอัจฉิญญะดัดโดเวสูดาเวดินิยะตะคูดินิยะมาอัจฉิญญะดัดโดดิมาเลยอัจฉิญญะดัดโดดินิยะตะคูเรเนี่ยอัจฉิญญะละกองอัจฉิญญะนามกันนะอะไรยาวุฑุอัลละกองเอ้อวิเดธนามะดิมาจารออัจฉิญญะดัดโดเสรีสาบริษัณีกัมมะสาบาหิรากะอารสาวุฑุสาธัญญะตะกัมมะสาบุรีกัมมะสาเวมาโบเลวาปิสิริยายาอีเอ้อจากระตะธรรมะสาอุดอธรรมะโบยากะมาโบเลวาปิสิปิสโยปันเตยายาอีโลประทันไตมันสยาตะรออลวยกောက်เดตะบิรอยากောက်มาจารอมาโ
ပြီးတော့တို့ကအရာကောက်တဲ့နည်းနည်းဒီဥပ္ပဥပ္ပမမောသာလွန်သွားအောင်တယုတ်ထုတ်ပြီးတော့စူလိုက်ကြမယ်နော်။ဗျာကရတ္တဓမ္မသာဥဒ္ဒမရံဘုရားကစေတသာပရိသန်နေကမ္မသာဘာဣဒအာရဇာဥဒ္ဒအာတေညတကမ္မသာပုရိကမ္မသာအပြင်မဟာဘုလေးပါဘာဖြစ်လဲပစ္စယုပန်တရားယာယီလို့ပစ္စည်းတရားကောက်တဲ့အတိုင်းတပြီးတော့တို့ကဘယ်လိုလုပ်မလဲ။ကောက်မယ်နော်။အလွယ်ကောက်အောင်လို့ဘယ်လိုကောက်မလဲ။လုံးစုံတော့ခု
ကဲတပီတော့မိပြီးတော့အရှင်များတို့ကလောက်လိုက်လိုက်ပြီးတော့စူကြမယ်စူဗျာကတော်ဗျာကတန်တန်ပိုနိပရိသန်နေယုံတဲ့အပြင်သုံးပါးပြရှိတို့သုံးပါးတို့တွင်ပိုနိယကဗျာကတော်ဓမ္မဥတော်ကတဗုယကချင်းညာတတော် วิปัสสิสะเด็งตังกิริยาเสวีตาเสริเตยะตะเด็งตาเสยเสยนามกันนาปิสิริยายายิยากะตะตะธรรมตะอุโดตัมปรังโพยยากาวิปัสสิสะเด็งตังกิริยาเสวีตาเสริเตยะตะเด็งตาเสยเสยนามกันนาปิสิยุปันเตยายายิอิญญามิญญาปิสิระอุโดกระไรไปยากาตะเปญเนยะระระตะกองโตอิญญามิญญาตาสะตาเนติยาวิปากา ตัมยุทธาอธิอาวิกตาอีคนปิสยะตริโรတွင်อิญญะมิญญะตริวุสวะตตริวุเตตายาอีโดตมะโรတွင်ยากะปรานะอะภิญกะตะตะติติเนียมาปิสยุบันเวมายุทธยะมาบาระตัวเจ้ามุโลเวปิยุทธะย่อเดบาย่อแลดาอีเวปิยุทธะย่อเมมะติดาอีเวปิยุทธะโลตัวลุ่งนี่เนาะตัวบ่อล่ะตัวจะไม่ติรู้จริงลุ่ดแต่ตัวบ่อล่ะเออปิสยุบันเวมาบามาบาโลรอยุบมาบาอูยุบมาบาระตัวเจ้ามุโลบาย่อแล
ဒီဝေပြောတာရောတယ်เนาะဒီအောက်မှာကျတော့ပရိသတ်နေခါမှာကျတော့ပြည့်စုံပံပဲမှာရိယဝတုယုတ်ပါလာတဲ့တို့ကြောင့်မလို့ဝေပြောတာပြန်ပါလာတဲ့ရှစ်ပစ္စည်းအဲ့ဒါလေးမှတ်ထားခဲ့သူရဲ့အနေကျအာသာကျကွာခြားချက်ကလေးတွေအဲ့ဒါလေးနားလည်ထားသဘောပေါက်ပြီเนาะအဲ့တော့အညာမညာသာဇာတနေတရားဝိပါကတံမြုတ်တာအတရားဝိကတာဆိုပတိသန္တိအခါ ยังกระโดดธรรมอุตตรกระโดดโพหิยากาตัมยุตตาอธิยาวิกตาโสปฏิทันติเสกุณวิตาสิริเตปิสสะเด็งตาเสยเสยอเสยบ้างนามกันดาอริยาวุฑุปิสิริยายายิอภยกตะธรรมตะอุตตรตัมรันโพหิยากาปฏิทันติเสกุณวิตาสิริเตปิสสะเด็งตาเสยเสยอเสยบ้างนามกันดาอริยาวุฑุ ปิสิยุปันเตยายายิถ้าสมมติปริตันเตยากาปริตันเตยากาอย่างกระโดดธรรมอุตตรกระโดดโพหิยากาเจญญะละกังเจญญะนามกันดาอริยาวุฑุอะละกังตัตโตปริตันติเสกุณวิตาสิริเตปิสสะเด็งตาอเสยเสยอเสยบ้างนามกันดาอริยาวุฑุปิสิริยายายิ ยังกระดานธรรมดาอุตตรธรรมรันโพหิยากาปริตันติเสกุณวิตาสิริเตปิสสะเด็งตาอเสยเสยอเสยบ้างนามกันดาหริยาวุฑุปิสิยุปันเตยายายิญาณญาณปิสิณอุตตรกระไรใบยากาตะเปญนะยะระระตะกองโตญาณมิญญาทาสะดาเนติยาวิปากาตัมยุตตาเวปยุตตาติยาวิกตาอินชิปิสยะตะติโรรวิน အညာမညာတတိဝဇဝသောတတိဝိသေသယာယိဒုသောမရုရွေယာကဗရဏအပြင်ကတသတိကြီးလေးနဲ့အညာမညာကြီးလေးနဲ့အညာမညာရဲ့ပြီးတော့ပါရဲ့တော့ဝိပါကရဲ့ကြီးလေးရဲ့အညာမညာရဲ့ဝိပါကရဲ့သူကဘာပြမလဲဆိုရင်တပြိုင်နဲ့ပြမယ်နော်အဲ့တော့ကျန်တဲ့တံမြုတ်တာနဲ့ဘာလဲတော့တံမြုတ်တာနဲ့ဝေပြုတ်တာရဲ့တံမြုတ်တာနဲ့ဝေပြုတ်တာတော့ဘာပြမလဲဒီတရားလေးကဂိယူဆိုင်နော် ဒါလေးလိုလေတံမြုတ်တာလည်းပဲအချင်းညာတတ်သောအခိုက်တန်တဲ့တံမြုတ်တာဝင်တာအချင်းညာဟာရယဝတ္ထုကိုကျေးဇူးပြုတဲ့အခါမှာတန်လေးဘာဝင်လဲဝေပြုတ်တာဝင်တာအဲကြောင့်လို့တံမြုတ်တာနဲ့ဝေပြုတ်တာကဒီနေရာခါတိုင်းနဲ့နဲ့မတူတတ်ဘူးဒီပေါ်လည်းမတူတာလည်းလေထူထူထူဆိုပြီးတော့ပြင်းနေတယ်စာလေးရေးပြီးတော့မှတ်ထားနော်ပြီးတော့ဇာမွေးနေ့တခါကျတော့အဲ့ဒါပြန်ကြည့်ထက်ခါထက်ခါကြည့်မေးတာလည်းပဲထူ
chenya dado seiraza brida ne gamaza baira araza uduza adinya da gamaza bori gamaza bhim mabu leva biziriya yai abhyangada da damada udo damrambo yaga seiraza brida ne gamaza baira araza uduza adinya da gamaza bori gamaza bhim mabu leva bizyo bandiya yai tazuma ယုံတန်တဲ့ပြင်ဇာကတော်ဓမ္မဥသောကတာဘိုးရာကခြင်းညာတတ်သောစေတသပရိသနေကမ္မဇာဗာဟိရအရဇဝတုဇာအတိညာတကမ္မဇာဘောဓိကမ္မဇာပြင်မာဘုလေးပါးပစ္စည်းရာယာဤမြာကတတဓမ္မသာဥသောသံရံဘိုးရာကစေတသပရိသနေကမ္မဇာဗာဟိရအရဇဝတုဇာအတိညာတကမ္မဇာဘောဓိကမ္မဇာပြင်မာဘုလေးပါးပစ္စည်းဥပန္တရာယာဤ အချင်းညာတတ်သောလုံးစုံသောဘုရိပရိသန္တိနာမကဏ္ဍလေးပါးဣတရာရောတိသံယုဒ္ဓပစ္စည်းတတ်သောတရားတို့မိဂုံဤသင်္ညာကဒီနီမိစည်းရေကြောင့်ပါပြည့်တည်းသင်္ညာဒီနီဟုသောကာဂုဂုအာဂုအာဂုမြာပြာဟုသည်တိပစ္စည်းရေကြောင့်ပါဟုသောကာသံယုဒ္ဓသာဇာတာအညမညာနေတယအာဒီယဝိကတဟုသည်တိသင်္ညာမနဲ့ချက်လဲ၃ချက်အဲ့တော့ စရိယုကဇရတိတွေမြန်တာဣစရိယုကဇရတိတွေမြန်တာအာစရိယုကဇရတိတွေမြန်တာဣစရိယုကဇရတိတွေမြန်တာအာဆိုတော့ဟိုတပည့်တော်တို့ဟိုနောက်ဘက်ပေါက်ကလေတရားတခါပိတ်ထားတယ်ဆိုတာလေတပည့်တော်တို့ကြောင်းဟိုဝဲစားနေတဲ့ခွေးမှာတခါလေတက်တက်ပြီးတော့အဲ့ဒီအဲ့အဲ့ယုံနေမကဟိုမစင်မှာတက်ပြီးတော့ဆွတ်နေသဘောလားတော့မသိဘူးအပေါက်မြင်မြင်လို့ရှိတယ်ရှိတဲ့နေရာပဲဆွတ်လိုက်သလားတော့မသိဘူးပြီးတော့တပည့်တော်အဲ့
အဲ့ဒါလည်းတမျိုးခွေရဝဲစားလို့ရှင်အကောင့်အရင်ကြိုက်တာဟုတ်လားအဲ့ဒါလည်းကံပေါ့လေအဲ့တော့တရားကိုသုံးစိတ်ခွဲတဲ့ခါကျတော့အချင်းညာတတ်သောကုသိုလ်နာမကဏ္ဍ၄ပါးအချင်းညာတတ်သောအကုသိုလ်နာမကဏ္ဍ၄ပါးအချင်းညာတတ်သောဆိုတော့ပဋိသင်္ဍေခါမှာတပည့်တို့ပြပြမှာတော့နှစ်ချက်ပဲကွဲတော့မှာပဲဘယ်နှစ်ချက်ပဲကွဲမှာတော့အဲ့တော့အချင်းညာတတ်သော အချင်းညာတတ်သောဒါမညာဝိပကရိယနာမခန္ဓာ၄ပါးနဲ့အချင်းညာတတ်သောပရိသနေကိစ္စတတ်သောဝိပနာမခန္ဓာ၄ပါးဆိုတော့ဘယ်နှစ်ချက်ပဲကွဲမလဲနှစ်ချက်ဆိုကြည့်သားမအောင်အချင်းညာတတ်သောအချင်းညာတတ်သောကုသိုလ်နာမခန္ဓာ၄ပါးအချင်းညာတတ်သောအကုသိုလ်နာမခန္ဓာ၄ပါးအချင်းညာတတ်သောဒါမညာဝိပကရိယနာမခန္ဓာ၄ပါးအချင်းညာတတ်သောပရိသနေကိစ္စတတ်သော ဝိပဿနာမခန္ဓာ၄ပါးပရိသနေကိစ္စတတ်သောဥပ္ပဏမခန္ဓာ၄ပါးနော်ဒါလည်းပဋ္ဌာန်းသိမ်မှဆရာတော်ခွဲတဲ့နည်းပါပဲဆရာဆရာတွေကအချိန်မောင်းမြောင်းမြောင်းသာချပြီးတော့မှဒီလိုနားလည်လွယ်တဲ့စနစ်ကလေးတွေကိုထွန်းထားခဲ့တယ်တပည့်တော်တို့ကဒါလေးကုခဆာယုံပဲအဲ့ဒါလေးတွေပါဠိတော်ကတော့ခဲခဲမရှိဘူးယွတ်ကြအောင်ဆိုကုသလောဓမ္မောကုသလသဓမ္မတာသံယုတ်တာပစ္စေနာပစ္စယော ကုသလောဧကောကန္တောဒိဏနံကန္နနံသံယုတ်တာပစ္စေနာပစ္စယောတယောကန္တာဧကတကန္တတာသံယုတ်တာပစ္စေနာပစ္စယောဒွေကန္တာဒွေနံကန္နနံသံယုတ်တာပစ္စေနာပစ္စယောအာကုသလောဓမ္မောအာကုသလသဓမ္မတာသံယုတ်တာပစ္စေနာပစ္စယောအာကုသလောဧကောကန္တောဒိဏနံကန္နနံ သံယုတ်တာပစ္စေနာပစ္စယောတယောကန္တာဧကတကန္တတာသံယုတ်တာပစ္စေနာပစ္စယောဒွေကန္တာဒွေနံကန္နနံသံယုတ်တာပစ္စေနာပစ္စယောအဗျာကတောဓမ္မောအဗျာကတတ္တဓမ္မတာသံယုတ်တာပစ္စေနာပစ္စယောဝိမာကအဗျာကတောကရိယာအဗျာကတောဧကောကန္တောဒိဏနံကန္နနံသံယုတ်တာပစ္စေနာပစ္စယောတယောကန္တာဧကတကန္တတာ သံယုတ္တပစ္စေနာပစ္စယောဒွေကန္တာဒွေနံကန္နနံသံယုတ္တပစ္စေနာပစ္စယောပရိသန္တေကနေဝိဘာကဗျာကတောဧကောကန္တောဒိဏနံကန္နနံသံယုတ္တပစ္စေနာပစ္စယောတယောကန္တာဧကတကန္တတာသံယုတ္တပစ္စေနာပစ္စယောဒွေကန္တာဒွေနံကန္နနံသံယုတ္တပစ္စေနာပစ္စယောဒါလေးကဒါကိုချိုက်ဖြစ်ရမှာခဲခဲမရှိဘူး ဒါတော့ကျွန်တော်ပါဠိတော်မူရင်းဆာရွက်ကတော့မူရရသေးလို့ရှိတယ်ဟာလေးနဲ့ပြလိုက်တယ်အဲ့ဒါပုံမှန်ရှင်းမလို့ဒါဆိုတော့အကုန်လုံးအချင်းညာတတ်တော့ပဲသွားမှာပဲခဲခဲမရှိဘူးအဲ့တော့6ပစ္စည်းတမယုတ်တာကြတော့အညာမညာအကုန်လုံးတပြိုင်နဲ့ဟိုနေုံဒီ9ပစ္စည်းကယထာရဟကယထာရဟကဘသူကဝင်နေလဲဟမ်ဝိပါကအဲဟုတ်တာပဲ ဝိပါကဘာဖြစ်လဲဝိပါကကယထာတာဟုတ်လားဝိပါကဘာဖြစ်လဲဝိပါကတပြိုင်တည်းလောက်ဆိုမှာအဝိပါကအဟောဝိပါကကဟုတ်တယ်ကရိယာဖြစ်တဲ့ခိုက်တတ်မှာဆိုရင် तू ဒါပါပြည့်တယ်အညာမညာအညာမညာတော့မလုပ်ပါနဲ့အညာမညာတမ်ယုတ်တာတဲ့ကြီးတယ်အညာမညာတော့တမ်ယုတ်တာတဲ့မကြီးဘူးလားဆိုရင်ပစ္စည်းပစ္စည်းပန်သူကကြီးတယ်ဟုတ်တယ်မလားကြီးလို့တော့မှဟရိယဝတ္ထုတော်ပို့သေးတာလေချင်းညာတတ်တော့ပါသေးတယ်ဟုတ်လားဒီနေရာမှာနည်းနည်းလေးအဝါဖြစ်နေလားမသိဘူးနေဦးဒီအကောက်ကလေးကအဲစဉ်းစားစရာလေးပေါ့လေစဉ်းစားစရာလေးဩဘုန်းကြီးစာအုပ်ထဲမှာအညာမညာယုတ်တဲ့အကောက်မှ
ဟုတ်လားစာမျက်နှာ46မှာအားကျွန်တော်ဘုန်းကြီးရဲ့စာမျက်နှာ46မှာဒါမဲ့တော့အရာကောက်ကိုစာမျက်နှာတွေ့တာနာ၄တုံညာ9ဆိုတော့တော့ကျွန်တော်ရုပ်တက်တဲ့အကောက်ဘယ်ပြောက်နေမှာမသိဖြစ်နေမှာစာမျက်နှာ46မှာအင်းညာမင်းညာပြည်စင်အစုံနာလေးမှာတွေ့တယ်မဟုတ်လားပထမပဲအစုံနာလေးမှာအဲ့ဒါရုပ်တက်တဲ့အကောက်ကျင်းအဲ့အရာကောက်စာမျက်နှာ၄တုံညာ9မှာကြည့်ရမယ်၄တုံညာ9လို့တွေ့တာစာမျက်နှာ46ရွေ့လ
ဖုန်းကြီးစာအုပ်ထဲမှာဒီမဲ့ဖုန်းကြီးကစာအုပ်ကနှစ်ခုကမှားနေတာဒီစာအုပ်ကျစာကြနေတာရထားတာဖြစ်သွားမှာအရာကောက်ထဲမှာကျတော့ညာဘက်စာမျက်နှာမှာကြည့်လိုက်
40 ခုမှတွေ့လားတွေ့တွေ့လားတပြိုင်လို့ကတစ်ချက်တည်းရေးတာတွေ့တယ်မဟုတ်လားတွေ့တာခုနပြည့်စရာတတိမှာဘယ်လိုရေးတာတပြိုင်ဆိုတာတွေ့တယ်မဟုတ်လားအင်းအဲ့ဒါဘုံဒီစာအုပ်ကြီးကကြာနာနော်စာအုပ်ကလေးကမှန်တယ်သွားပေါ့လားဘာမှန်တယ်နော်အဲစာအုပ်ကလေးကမှန်တယ်စာအုပ်ကြီးကဘာကြာတာဘာဖြစ်သွားမှာတော့နေရတာအဲ့ဒါဖြုတ်ဟာဖြုတ်နော်စာအဲ့ဒါစာတက်မှာတခါလေ เออซาวะผุบซะแล้วดิพี่รอซาวะเลยผุบท่าล่ะดิพี่รอซาวะเลยผุบท่าล่ะมั้ยตันมยุตตายะราดาผุบออกมาเนาะตันมยุตตามาเนาะยะราดาผุบออกมาตะวนเสียมะรู้เนวเอ้อละอยากก้าวซาวะเลยจี้แล้วอยากก้าวซาวะออกมามะก้าวผุบเนี่ยเนาะเอ้อละมะก้าวผุบเอ้อละนี่มัดท่า เนาะยาวเสียมาบ่มาลุเลยมากอกพูเด้มากอกซื่อเนี่ยเนเน่เลยเนาะอาจารย์เนาะเนี่ยเอ้าหอบพี่เดมาปะทันไต่มันเสียรอสามัญน่ะดุริยาวะสามัญน่ะข่มมาแล้วเว้ตะเปลี่ยนเน็ตตะกองโตซื่อล่ะเลยเว้คุณน่ะเปลี่ยนเสียตะดี แกอะไรงาชินเนาะอ้ายยาดออกไปเนาะเออไอ้กองบ่ลงอ่ะมะเลยไอ้กองยะถาเราก็ผ่อออกมาเอาดมล่ะเออซาเตนดาปริตติตีตัวดิพี่รอเลยเว้ยดิกองโหผ่อไล่มาอืมเปลี่ยนเน็ตตะกองเนาะเนาะแกยะไปเนาะงาชินเนาะแกอกอกก็ลวยไปเลยกล้วยซูจ้องอูซุ กุณฑโลกุณฑลันตานายกุณฑโลธรรมุตโตกระทะโพอิยากะอัญญยาตัตโตกุตุสิงกะวีตาสิริเตยะตะเด็งตาอะสิงสิงนามกันตาปิสิริยะยายีกุณฑลันตาธรรมตาอุตโตตัมมะนะโพอิยากะกุตุสิงกะวีตาสิริเตยะตะเด็งตาสิงสิงนามกันตาปิสิยุปันตยายายีตัมโยตะปิสิณะอุตโตกระไรไปยากะ တပြိုင်နက်တကောင်းသောသံမြုဒ္ဓသာဇာတိုင်ညမညာနေတ္တယာအာဒီယဝိကရာဤချောင်းပစ္စယသတိရောတွင်သံမြုဒ္ဓသတိဟုစွာသောသတိဝိသေသယာဤတို့သောမရောတွင်အရာကပရဏအပြင်ကတာသာတိအာဟုတလောအာဟုတလန္တနာအာဟုတလောဓမ္မဟုသောကတာဘောဤယာကအချင်းညာတတ်သောအာဟုသောစိတ်ဒွါရတ္တာစရတေတတဝိသာ ဇေဇေနာမကန္တာပစ္စရိယာယာဤအာဟုတလန္တဓမ္မသာဟုသောသမ္ပရံဘောဤယာကအာဟုသောစိတ်ဓဝရတ္တာစရတေတတဝိသာဇေဇေနာမကန္တာပစ္စယုပ္ပန္တယာယာဤတံမြုဒ္ဓပစ္စိဏဟုသောဂရိုင်းပိယာကတပြိုင်နက်တကောင်းသောသံမြုဒ္ဓသာဇတိညမညာနေတ္တယာအတ္တယဝိကရာဤချောပစ္စယသတိရောတွင်သံမြုဒ္ဓသတိဟုစွာသောသတိဝိသေသယာဤ တွန်သောမရောတွင်အရာကပရဏအပြင်ကတသတိအပြာကတော်အပြာကတသနာဘောဓိပရိသန္တရာအပြင်နှစ်ပါးပြားရှိဤတို့နှစ်ပါးတို့တွင်ဘောဓိယကအပြာကတော်ဓမ္မဟုသောကတဘောဤယကအချင်းညာတတ်သောစတိန်တာကရိယာစေဝိသာစေရတန္တဒိန်တာစေစိန်နာမကန္တာပစ္စရိယာယာဤ အမြကတသဓမ္မသာဟုသောသံပရံဘောဤယကဝိပဇိစတိန်တံကရိယာစေဝိသာစေရတန္တဒိန်တာစေစိန်နာမကန္တာပစ္စယုပ္ပန္တယာယာဤတံမြုဒ္ဓပစ္စေနာဟုသောဂရိုင်းပိယကတပြိုင်နက်ရတာတကောင်းသောသံမြုဒ္ဓသာဇတိုင်ညမညာနေတ္တယာဝိပါကအတ္တိယဝိကတာဤကုဏပစ္စယသတိရောတွင် တံမြုဒ္ဓတဏိဥဇဝသောတဏိဝိသေသယာဤတို့သောမရောတွင်ယာကပရဏအပြင်ကတသတိယထာရဘုရောဝိပါကစုပရိသန္တေအခါအခါပြာကတော်ဓမ္မဟုသောကတဘောဤယာကအချင်းညာတတ်သောပရိသန္တေစေကုဏဝိသာစရတေမြဇ္ဇဒိန်သာအစိမ့်စိမ့်နာမကန္တာပစ္စရိယာယာဤအပြာကတသဓမ္မသာဟုသောသံပရံဘောဤယာက ပရိသနေစေကုဏဝိသာစရတေမြဇ္ဇဒိန်သာစေစိန်နာမကန္တာပစ္စယုပ္ပန္တယာယာဤတံမြုဒ္ဓပစ္စိဏဟုသောဂရိုင်းပိယာကတပြိုင်နက်တကောင်းသောတံမြုဒ္ဓသာဇတိုင်ညမညာနေတ္တယာဝိပါကအတ္တိယဝိကတာဤကုဏပစ္စယသတိရောတွင်တံမြုဒ္ဓတဏိဥဇဝသောတဏိဝိသေသယာဤထိုသောမရောတွင်အရာက
Prana abhyeng gada dadi gada dadi itu. Eh lori biro lu. Siapa lu yang malam itu? Biar biar lini payah buat apa nih? Allo yang lama malah. Hah? Pakai ke game sih lu deh. Ji. Wah ji biro. Hola. Allo itu. Kesu. Abhyeng gada dhammo abhyeng gada dhamma dham yoda bisi na bisi yo. Wibaga biagado ngeriya biagado ego gando dinana ganana dam yoda bisina bisiyo teyo ganda igada ganada dam yoda bisina bisiyo dwi ganda dwina ganana dam yoda bisina bisiyo pedidande gane wibaga biagado ego gando dinana ganana dam yoda bisina bisiyo Deyo ganda igada ganada dam yoda bisina bisiyo dwi ganda dwi nanganana dam yoda bisina bisiyo Oke, ngasih nucu aja.